ွယ်သူကငကိုတည်းကလည်းကျွန်တော်ဝယ်တယ်သူကတိတ်မကြည့်ဘူးစင်ပေါ်မှာသူတခါကျကျွန်တော်အထဲမှထိုးနေသူအပြင်မှာရှင်းလို့ရှိတယ်ပေါ့အခုကြသူဟုတ်ပဲရောင်းနေကြတော့သူပူတော့အဆင်ပြေသွားတော့သူကငကိုလည်းပွေအောင်မှတိတ်မကြည့်ရဘူးကျွန်တော်ဝယ်သူအပြင်မှာတခါကျထွက်နေတယ်ငယ်တော့ဆိုလို့ရှိရင်သူလုံးဝမကြည့်ဘူးပြောကျွန်တော်ပွေဆိုအပြင်ထွက်နေကြောက်ကိုကိုတို့များထိုးမမကန်နိုင်ဟိုသူတို့ကစားတဲ့ပွဲလေးဆိုလို့ရှိရင်ကိုကိုတိုင်းဝင်ထိုးလိုက်နေတာပေါ့ဆိုစက်ရလေဟိုဟာကိုထိုးရမယ့်ပွဲတော့မှစက်ရဟိုလုံးမထိကမရင်းမဖြစ်ဘူးသူတို့ပွဲလေးဆိုရင်ကြက်ကူးလို့တော့မှဟိုလုံးမထိကမရင်းဖြစ်တယ်ကြက်ကူးမှလို့အမားလေးပါတော့ပေါ့ကျွန်တော်ဆိုလို့ရှိရင်ရေတိုင်းတဲ့နေရာမှာဟိုကသူတို့မှရေလောင်းလို့မရဘူးဒါပေမဲ့သူတို့ပြောရတယ်ကိုစက်ရလောပဲရေလောင်းမိတာပါလေဖြစ်တော့ပေါ့တကယ်သူတို့ရေစင်မှာထိုးနေတဲ့ချိန်မှာကိုကိုတိုင်းဝင်ထိုးလိုက်နေတာပေါ့ဒါပေမဲ့အဲ့ဒီတော့ကိုယ်တို့ပွဲမထိုးခင်နေရဒီပွဲကစားဖို့အတွက်ကိုထွေနေရဘလို့လုံလောက်ကစားရမလဲခါကြလူငယ်တွေဆိုတော့ဒါကျွန်တော်တို့ကလည်းကြုံမှုတော့ပေါ့လေချင်းပိုင်းကိုပြင်းတာတွေရှိတယ်တို့ပြင်းပြီးအဲ့ရမထားတဲ့ပိုင်းပါရှိအဲ့ဒီချိန်မှာကိုကတို့တေချာခေါ်လို့ပြီးတော့ပြောပြရတော့ကစားသမားတွေဒီနိုင်ငံတကာသွားမယ်ဆိုရင်ကျွန်တော်ဒီမြန်မာနိုင်ငံနဲ့ကိုအများကြီးထွေနေလောက်ရမှာပါဆိုတော့ကိုမာရီကတကယ်ကပချန်ပီယံအဆင့်တွေဟောလာနိုင်ငံတကာပြိုင်ပွဲတွေလာမယ်အတွေ့အကြုံကောင်းတဲ့ကစားသမားတွေရှိတယ်အဲ့တော့ကိုတို့ကထွေနေရပူသွားလားဆိုတာမရှိဘူးအများတန်းလူနေလေရပဲပေါ့အဲ့ဒီတော့သူတို့ကိုတေးကြတင်ပြတော့ကျွန်တော်ကတော့ထွေနေတော့မပြတ်ဘူးပြန်ပွဲတက်တော့အများတန်းအဆင်တွေဖြစ်နေပြီပွဲကပထမပွဲပြီးတဲ့အတူနိုင်ပွဲပြီးတဲ့အတူပွဲတော့မပြတ်ဘူးနောက်လျှောက်အကူလို့ရှိတယ်ဆရာမောင်လို့ရှိတယ်တေးကြထွေနေတာပေါ့ဝမ်းကတော့ငယ်လေးတည်းကကိုအိမ်မက်ဆိုတော့ချုံမှတော့ရန်ကြောင်းမိတယ်အဲ့တော့အကောင်းဆုံးတော့ကြိုးစားတယ်ဒီပထမပွဲမှာဒါကျွန်တော်တို့ကကျွန်တော်တို့ကစားသမားတွေတိုင်းကတော့ဒါတယောက်ထိတယောက်မခံနိုင်ဘူးပေါ့ကိုကစားသမားတွေကိုဒီလိုထိုးလာတွေကိုကိုယ်တိုင်ဝင်ထိုးလာကြတယ်အဲ့ဒီတော့သူတို့လည်းခံယူချက်စိတ်ထဲမပြင်းထားဘူးဘယ်လိုပဲဖြစ်ဒီပွဲမှာငါနိုင်အောင်နိုင်ရမယ်ငါနိုင်ရင်ဒါဘယ်လိုပဲဖြစ်ကိုသူတို့နဲ့သူတို့နဲ့ပြိုင်မှမထိုးရပါစေဒါပေမဲ့နိုင်ဖို့ကတော့တို့ပရိသတ်တွေတွေ့တာဘယ်လိုဆိုမြန်မာတွေဒါပထမပွဲဆိုအရင်အားခဲ့ပြီးအားပေးကြတော့ရှင်ဝါတယောက်တယောက်စိတ်မကောင်းဖြစ်တာဒါပေမဲ့ဘယ်လိုပဲဖြစ်ကိုပြန်နိုင်လာရရင်ကိုရဲ့ပရိသတ်တွေမှာပြိုသွားလို့ရှိရင်ဒါပဲဘယ်လိုဖြစ်ပရိသတ်တွေကိုဒါရတာအခုပြေးနိုင်တာဖြစ်တော့အဲ့ဒီတော့သူတို့လည်းပြောပြတယ်သူတို့လည်းအကောင်းဆုံးကြိုးစားနေတယ်အကောင်းဆုံးတော့ကြိုးစားတာပါ။ရှုံးနာတော့စင်ပေါ်မှာကိုကိုနိုင်မယ်လို့ယုံကြည်ရင်ပြီးတော့စင်လဝေးရတော့အဓိကစင်မော်တက်တွေကငါနိုင်ရမယ်ဒီပွဲက။ဘာလို့ငါရှုံးမဆိုပြီးတော့အဲ့လိုအသွားမဲ့ဆိုရင်ဒါရှုံးမှုကငါတရကံလို့သိကြ။စင်ပေါ်ရောက်ချင်းကဒီ၃ညတော်တွေမှာငါနိုင်အောင်ထိုးမဲ့ဆိုပြီးတော့ဆုံးပြရချပြီးရှုံးပြသက်သွားဆိုဘယ်လိုပဲဖြစ်ကိုနိုင်ရဖို့တော့ကုန်ကြ။အဲ့ညီလေးတို့ကပြန်ပွဲမှာတော့အကောင်းဆုံးတော့ရှုံးမဲ့ဆိုတော့စင်နိုင်အောင်တော့ထိုးတော့စင်ပြန်နေတယ်။ကျွန်တော်ကခံယူချက်ပြင်းတဲ့ကစားသမားဖြစ်တယ်။ကျွန်တော်ကငယ်လေးတည်းရှုံးမှချုံနေရတော့ရင်ခါတော့ကျွန်တော်ပါပဲလို့ခလေးလူငယ်ချင်းခလေးငယ်တော့ကခလေးချင်းကိုလီရတာဆိုချုံနေဥစ္စာလုံးဝမကြိုက်ဘူး။ငါဘာကြောင့်ချုံရလဲ။ငါသူ့ဘာကြောင့်မနိုင်ဘူး။အခုမှကျွန်တော်တို့ဟိုဒီပွဲမှာငါထွေနေအားနေလို့ငါချုံရတာလား။နောက်မဟုတ်ပညာအားကောင်းနေလို့ငါချုံရ။ကျွန်တော်ဆိုဘယ်ပိုင်းမှာငါအားနေဆိုအဲ့ဒီညာကိုသာကြိုးစားပြီးအမြဲတမ်းကစားဖြစ်တယ်။ဟိုပြိုင်ပွဲတစ်ပွဲကိုကစားတော့မယ်ဆိုလို့ရှိရင်ဒီပြိုင်ပွဲကိုငါဘယ်လိုကစားရမလဲ။အတွေ့အကြုံမှာထိုးမညာဆိုရင်လူတော်မထိုးလေစိတ်နဲ့ထိုးနေတာ။အဲ့တော့သူ့ကိုစိတ်ဓာတ်ပုံမှာစင်မော်ရောက်တွေကဒီပွဲမှာငါနိုင်ရမယ်။ကျွန်တော်တခါကျဘာဆိုင်မှုလဲသူတို့ပြောပြတယ်။ငါဒီပွဲမှာမသိနိုင်ဘူး။ဒီပွဲမှာငါရဲ့ပွဲမှာငါနိုင်ရောဒီပွဲမှာငါထိုးလို့ငါတန်ရပြီငါလုံးဝမသိနိုင်ဘူး။အဲ့လိုစိတ်ပြည့်ချက်ဆုံးပြည့်ချက်ခက်ခိုင်မှာချမှာအရှုံးဆိုတာတိတ်မရှိတော့ဘူး။ကျွန်တော်မေးအောင်ထိုးလဲအောင်ထိုးမှာပဲအနိုင်ရမှာပေါ့။အဲ့ဒီစိတ်တော့သူတို့ငွေမွေမွေတာပဲ။ကိုယ်ကိုတူးစရာများရော။သူကပြန်ပွဲတစ်ပွဲမှာဆိုရင်လုံးဝမနိုင်နိုင်အောင်ကစားသမားပြိတ္တလည်းအကြိုက်ကစားတယ်။နောက်ယုံကြည်ချက်အပြည့်နဲ့ကိုယ့်ကိုယုံကြည်ချက်အပြည့်နဲ့ကစားတယ်။အဲ့ဒါကြောင့်ကျွန်တော်လည်းအဲ့လိုသူ့လိုယုံကြည်ချက်အပြည့်နဲ့ကစားတယ်။ဟုတ်ဒီလာနဲ့ဆိုတော့တုံးနေမြောက်ဘရာဇီးကတော့နိုင်ငံသားလားဆိုမှလည်းကောင်းနေတာပေါ့ဟုတ်ဒီကစားသမားတို့အာသာကြအာနာကြတေးကြလေးလာတာပေါ့အဲ့ဒီလေးလာလာပွားပြီးသူဆိုလို့ရှိရင်ဒါကျွန်တော်ပွဲရှိတော့ပေါ့ကျွန်တော်ပွဲရှိလို့ဆိုရင်ကျွန်တော်တို့ကဒီကျွန်တော်ပွဲကိုကျွန်တော်ဆက်သွား6ရက်နေတော့ထိုးအောင်ဖြစ်တဲ့အတွက်သူ့ကိုကျွန်တော်ဒါဘန်ကောက်အစိုးရပို့လိုက်မှာပေါ့ဘန်ကောက်မှာထိုးမင်းနိုင်ရှိတဲ့ကလပ်မှာအဲ့မှာကလပ်ဆရာတွေလည်းရှိတယ်ထိုင်းနီးပြားတွေလည်းရှိတယ်ပေါ့အဲ့ဒီကိုကျွန်တော်သူ့ကိုကျွန်တော်တို့ဒီကနေ့6ရက်နေထွက်မယ်ဆိုသူဘန်ကောက်6ရက်နေထွက်မယ်ကျန်တာဟိုမှာပဲကျွန်တော်လေးချင်းပြင်ဆင်ပါဘောပြိုင်ပွဲထိပြိုင်ပွဲထိသူ့ရဲ့ဒီဘန်ကောက်ကလပ်နဲ့ချိန်တာပြောရပြီအကိုကပွဲပြရတယ်သူ့ပွဲက9ရက်နေကျွန်တော်22ရက်နေသူကလေးချင်းမှာပဲပုံမှန်ပြန်ပါဆိုဟိုပဲနီးပြရလဲတကယ်ကောင်းတဲ့နီးပြထုံးမင်းနိုင်လို့ပြရတယ်နီးပြရလဲတကယ်ကျွန်တော်ထဲတော့မှသူပညာတားရင်တားပါဘောဥမာသူစိတ်တတ်မတားရင်ပညာစိတ်တတ်မှမတားရင်တော့ပညာတားအောင်ဘောနီးပြကိုကျွန်တော်လည်းယုံကြည်တယ်သူ့ကိုစိတ်ချတယ်သူကအင်းနီးပြစီကျွန်တော်လွှတ်တာဘောဟိုကျွန်တော်ကပွဲပြီးရင်နောက်ပွဲပြီးရင်3ရက်လောက်ဆိုကျွန်တော်သူစီပြန်လိုက်အောင်ဝဲရတော့ကျွန်တော်ဟိုမှာပဲရှိမယ်ဘန်ကောက်မှာမရှိဘူးအဲ့ဒီတော့သူတို့ကဘာမှအခက်ခဲမဖြစ်ဘူးကိုကိုရှိတော့အားရှိတာပေါ့အားဖို့ရှိတာပေါ့ဆိုတော့ကိုရဲ့အမကိုထိုးနေရကိုကပရိတ်ကစားသမားတရားဟာခွဲလေးဆိုကိုကမတေးလေကိုကိုပြောမှဘယ်လိုထိုးဘယ်နေရာလွတ်လဲဆိုတော့ကိုသိရတယ်အဲ့ကြောင့်ကိုကိုရှိတော့ခွဲလည်းမြင်တယ်နောက်ပြီးကိုအားလည်းမရှိဘူးဒီကိုရ
တော့နဂိုတွေကလည်းကျွန်တော်ဝယ်တယ်သူကတိတ်မကြည့်ဘူးစင်ပေါ့မှာသူတခါကျကျွန်တော်အထဲမှထိုးနေသူအပြင်မှာရှင်းလို့ရှိတယ်ပေါ့အခုကြသူဟုတ်ပဲရောက်နေကြတော့သူပူတော့အဆင်ပြေသွားတော့သူကနဂိုလည်းပွေအောင်မှတိတ်မကြည့်ရဘူးကျွန်တော်ဝယ်သူအပြင်မှာတခါကျထွက်နေတယ်ငငယ်တော့ဆိုလို့ရှိရင်သူလုံးဝမကြည့်ဘူးပြောကျွန်တော်ပွေဆိုအပြင်ထွက်နေဟုတ်လားဘာလို့လဲကြောက်ကိုကိုတို့များထိုးမှမကန်တာကိုရံရောဒါအခုပွဲတော်တော့ဆောင်ရင်းခုံနေသေးတယ်ကိုပွဲတော်ကအခုပွဲတော်ကဘယ်လိုညှင်းခုံမှုလေးတွေရှိမလဲကျွန်တော်ကိုရောရောယုံကြည်တော့သူကနေကြဒီစနစ်ပိုင်းအများကြီးပေါင်းတော့ဟိုဇာဓမာရတည်ငြိမ်ထိုးမှဆိုဒီကြပေါ့နိုင်မယ်ပြောသူကတော့ဒါပြောစရာမလိုဘူးကွာသူသူရအားနေကြအားနေကြသူကပထမအသွေးကြုံလဲဆိုဒီပွဲတာပိုသွေးကြုံကောင်းလာပြီကွာဘာလို့သူကအသက်ငငယ်လေးတည်းကဒီကိုဗစ်မဖြစ်ခင်တော့သူကငငယ်လေးပဲရှိတော့ကိုဗစ်ပြစ်ပြီးတော့ကျွန်တော်မှတ်မိကြတော့ခုနှစ်ပွဲပဲသူထိုးရတယ်ပေါ့ဒီလူကြီးပွဲဖြစ်ပြီသူကပွဲအရန်နေတယ်သူကပွဲအသွေးကြုံအများကြီးလို့ပေါ့အခုကျွန်တော်တို့ဝမ်းနဲ့မှပွဲထိုးကျွန်တော်မြန်မာပြန်တော့သူပတ်ဆက်မရများပြီကျွန်တော်ပွဲလေးပထိုးဖို့ရှိတယ်ပေါ့ဘာလို့ဆိုတော့သူကပွဲအများကြီးအသွေးကြုံလို့နေတော့ပေါ့ဘာလို့သူအသက်ရွယ်နေသူကထိုးပွဲတွေကအရန်နေတယ်ပေါ့ကျွန်တော်တို့ဆိုသူအသက်ရွယ်မှာထိုးပွဲ50 60လောက်ပြောရတယ်သူကတော့ငငယ်တော့ထိုးပြီးပြီးတော့သူအခုအရက်ရှည်လာပြီးတော့တိပွဲကဒီ6ပွဲ9ပွဲပဲထိုးရတယ်အဲ့တော့သူကအသွေးကြုံနေအများကြီးလို့လေသူကအဓိကပွဲအသွေးကြုံပဲဒါပေမဲ့သူကတော့ကျွန်တော်အများယုံကြည်တာတစ်ခုရှိတယ်သူကစင်ပေါ်မှာတော့လွယ်လွယ်ကူနဲ့သူ့နိုင်မှုမလွယ်ဘူးပေါ့သူကအဲ့လိုတက်တီးပြည့်တယ်ကစားတာကစားရဲတော့ပေါ့အဲ့လိုကစားတော့မှဖြစ်တဲ့အတွက်ကျွန်တော်သူတိတ်စိတ်တော့မဟုတ်ဘူးကျွန်တော်တို့ညီကိုနေရတော့အားပေးတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ဒါကျွန်တော်တို့ပွဲလို့ယုံထိမအားပေးနိုင်တော့စကိုင်းနဲ့တစ်ဆင့်တီပီရတစ်ဆင့်ဖြစ်ပေါ်ရတစ်ဆင့်အားပေးတဲ့ပရိသတ်အားလုံးတယောက်ချင်းစီကိုလည်းကျေးဇူးတင်ပါ